ားလုံးမင်္ဂလာပါကျွန်တော်ရခိုင်စီစဉ်ကနေကိုဆိုပါရယ်အီစီစဉ်ကိုနရိတ်စရာသတော်ဌာနကတော်စားပေးနေဆိုပါအေပဲတော်စားပေးလာပုတ္တရောတိကတော်ခအစီအလာမဲ့ရထုတ်ထားရယ်ရခိုင်ပရလမရပါတီ ALP ကကောက်ဆောင်တရားကိုပြင်းနေအစရာကဖင်စီထိသိမ့်လိုက်ပါရယ်စိုက်တွင်မှာအယောဆိုင်စရာလထကတိန့်စီခါရမေအေကတသောင်းကျော်တော့ယောဂိလူချွန်နေငယ်ရလို့လေးပိုက်ချော်တီကပေါ်ပါရယ်ဣတရတိနဲ့တို့အရှိတိအသေးအလိမ်မတူပေါ်ဖို့တော့တောင်ကပသပိနေရတဲ့မှာစကူကြောင့်ဒီဇာကောက်ရရှိမရတဲ့နိုင်လေးဆိုရဲအကောင့်ကိုနောက်ပိုင်းမှာခရစ်ရှာကိုခိုက်ပါရယ်အစောအနေငိတ်ချေဝီလာမဲ့ဝီထူထားရရခိုင်ပရလမရီပါတီကကောက်ဆောင်တရားကိုတဲမတော်ကိုကရီညိုပါစစ်ဝေပုံမှန်နဲ့ဖဲစီလာပါရယ်ရခိုင်ပရလမရီပါတီ ALP ပရင်ကရာရေဌာနဒုတိယတာဝန်ခံခိုင်မျိုးထွန်းကိုတဲမတော်ကိုအကရီညိုပါစီမှုံပုံမှန်နဲ့ဇူလိုင်လ25ရက်နေ့ကဖဲစီလိုက်စော်ဖိုက်ပါရယ်ရခိုင်ပရနေထဲမှာဧပြီလကဖိုက်ပေါ်ခါရီတိုက်ပွဲဒီကောင်ဒေသခံရိုးကိုစိုက်တဲ့ကပေါ်တာဆွေစော်တီကြည်တော်တော်ကထော်လာဖို့နှောင်းထုတ်စော်တီပရီသူရိုးကိုစိုင်းမရီဘရွန်ကိုခေါ်လာပြီးရဲ့လူသားဒိုင်ဂါဒီအဖရိုက်အဆုံးပရူဆိုတီရှိရဲဆိုတဲ့အရှာတိပါဝါရီကရင်နာရှာတဇောင်ကို ALP ကဧပြီလ20ခန်းရည်မှာထုတ်ပြန်ခဲ့ပါတယ်။ယင်းထုတ်ပြန်ချက်ဆိုမဟုတ်မှန်ပဲတဲမတော်ကိုဂုံသိခါညှိုးနှင်းစီရဲဆိုပြီးရဲ့စိုက်တွေဒါကာဆာကဒုတိယဘူဂရီတယောက်ကခံညှိုးထွန်းကိုတဲမတော်ကိုကရင်ညိုပြစီမှုပုံမှန်နဲ့တရာယုံမှာဦးတိုက်လျှောက်ထားခါရီလို့သိရပါတယ်။ယင်းနောက်ပိုင်းခံညှိုးထွန်းကိုစိုက်ဆေးဖို့တရာယုံကအကရင်ကရင်ဆောင်းခေါ်ခါကလေးပြာကောခါရီတော့ရာယုံကဖန်ဝရန်ထုတ်ပြီးကအခုပိုင်ဖန်စီလိုက်ဆိုဖရိုက်တေလို့လေးသိရပါတယ်ဆိုတော့ကတော့ကျွန်တော်တို့ question ဆိုတော့ကျွန်တော်တို့လူကိုကျွန်တော်တို့လွဲပြီးပြီးရကျွန်တော်တို့လူကိုမလွဲပြီးစေတော့ကနေစိုက်တာစိုက်တာချွန်ပါဒီများတော့မကုန်းခင်ပေါ့မဟုတ်ကျွန်တော်တို့လာနာကတော့ကျွန်တော်တို့ဘာမှအဆောင်ပါအမေတရှိနေတော့ကျွန်တော်တို့ကျွန်တော်တို့ကသူများပါအောက်ကျနောက်ကျခင်ပေါ့တော့နေမြေကကျွန်တော်တို့ဒီထက်မှလာနေတယ်မျိုးပေါ့ကျွန်တော်တို့လူကမရနေနေကျွန်တော်တို့ဆွေးထုတ်လူလာပေါ့အခုပိုင်ဖန်စီလိုက်ပြီးရနောက်ဇူလိုင်လ20ခန်းရနေ့မှာခိုင်မျိုးထွန်းကိုပထမဆုံးအကရင်ယုံထုတ်ခဲ့ပါတယ်စိုက်တွေပါဝန်တခရမ်ရူတချိုကစိတ်ဝင်စားရပရီသူတရာကျော်ကလည်းတရာယုံရှိမှလာလို့ဆောင်ဆိုင်နေခဲ့ပါတယ်မတရာဖန်စီဆိုလို့မျိုးရင်ဒါပါလေးစုကအမေတရာကိုခေါ်ထုတ်နေတိုင်းသတိကိုဆိုပြီးဒီပိုင်ပေါ်လေးတော့ဖင်းလာလို့ဒီလေလို့မခင်ဆောင်လို့မရဘူးကောသူလို့လို့ကောနှစ်စီးသုံးစီးနဲ့လိုက်လို့လာလေခဲ့ဆိုယုံရှိရမေယဘုဆိုပြီးတော့ရတယ်အပေါင်းပြလာလေခဲ့ဆိုညာကပေါ်တော့ဆုံးလို့ဒီမရူရောထိမှပြေသူကြီးရောထိမှဖိုက်ပွက်နေဆိုပြေသူကမပြော့နိုင်ခံမျိုးထွန်းကပြော့တယ်ဒီခါငရုဆိုပြေသူဆိုခံမျိုးထွန်းတော့ကလာရတယ်ဒီခံမျိုးထွန်းအခုအရှုံးကြနေပြေသူကြီးအရီရိုးဆိုအရီရိုးပြေသူကြီးဆိုမခင်နိုင်မခင်နိုင်လို့နောက်ကလာရရင်လည်းလို့အမေတရော့ကိုခေါ်ထုတ်ပြီးပါလို့အစိုးရကိုပြောချင်ပါတယ်ခိုင်မျိုးထွန်းဆိုရခိုင်သရင်ဇာတာတီကိုရခိုင်ရိုးကပဲကိုပိုင်စီမံခန့်ခွဲပိုင်ခွန်ရရှိဖို့တော့ဥဆောင်လှုပ်ရှားနေရလူတယောက်လေးဖိုက်ပါတယ်ယောင်ဂရောင်းခိုင်မျိုးထွန်းကိုပရင်လို့လွှဲပြီးဖို့တော့သမနာဂရီဘတ်ကိုစာတွန်တောင့်ဆိုလာဖို့လေအစီအစဉ်ရှိရလို့တရာယုံရှိကိုလာလို့ဆောင်းဆိုင်ခါရီလူတီကပြောပါတယ်ခိုင်မျိုးထွန်းကိုလာဖို့အော်ဂိုလာ9ရာနီမှာစာပရိကေယုံတွန်ဆိုင်ဆေးလောက်ဖို့လို့လေးသိရပါတယ်ဆိုင်ဆိုလာထာကစိုက်ပစ်မိုရီကိုဒီတူရှိဆောင်မှာသိသိထားခါရီမေအေကပေါင်း 19,000 ကျော်တော့ယောဂိတိလူရှော်နေခဲ့တယ်လို့မုံလာလီပိုင်ရှော်ဒီကပြောကားဟပါတယ်ဒေဂီဆာနဲ့ပက်သက်ပရီကေမူလာလေပိုင်ရှောင်းအယောက်40ကျော်ရယ်ဇူလိုင်လ20ခရာနေနိုင်ခွန်ပိုင်ကမွန်ဂင်ရက်ကော့ဒမာရူမှာသတော်စာရှောင်းလောင်ဝေးပူလို့ပရီကေအစိုးရဘက်ကိုအခုပိုင်တောင်းဆိုလိုက်စော်ဖိုက်ပါရယ်သင်းစီခင်မရီတီဇော်စိုက်တွေမရူမှာရှိရယ်အခုမွန်ဂင်ရက်ကော့ကိုထူထောင်ထားရယ်ကွန်အမက်950ခနိုင်နဲ့950ရှိုင်ရိုဖိုက်ပရီကေအသိန့်ခင်လိုက်ရရယ်မရီအေရီယာစုစုပေါင်း 19,300 ကျော်လောက်ရှိရယ်လို့မူလာလေပိုင်ရှောင်းဒီကပြောပါရယ်ရှိုင်စီရှိုင်90တိုက်ပါကိုစီကိုစီတိုင်လာမှာကျွန်တော်လေကိုသိမ့်ထားပါတယ်။ဒါဆိုရာတူရှိစမှာပါပါတယ်။ရာတူရှိစမှာပါတဲ့ရောကျွန်တော်သိမ့်ထားပါတယ်ရှစ်စာ။အခုထက်တည်းကျွန်တော်စာအခုလက်ရှိအစိုးရထက်တည်းကျွန်တော်ယူကြည့်လေးမရပါတခုလေးမရပါဘူး။ဒါဆိုအေးသိမ့်ရှိနေပါတယ်ကျွန်တော်။သိမ့်စစ်ထားရမရီကော်ဒီကိုမွန်ဂင်ရက်ကော့ထူထောင်ထားစော်ပရောင်းအဝီဘရီကာဂေဝန်ထန်းအင်ရာတိုင်ရွန်စီလုံနဲ့ဖေအုပ်ပိုင်အစားအုပ်ဒီဆောက်လုပ်ထားရပိုင်တချို့မရီကော်လက်တီကိုအစိုးရကပုတ်ကလီကာတီကိုငှားစားထားရလို့လေဒေသခံတို့ကပြောပါတယ်ဟုတ်ဟဲ့မိကမ NGO ဝန်ထမ်းများကိုဝန်ထမ်းမိရာခိုက်ဒီ၆ပြီးလို့ဆိုပြီးပေါ်လာပါတယ်ပေါ်လာရင်မှာဦးတော်တော်ကကဲခွက်ပါတယ် NGO ဝန်ထမ်းများကိုဒီနေရာမှာလေသမားကိုလည်းယူကြည့်မပေးဘဲနဲ့ဒီနေရာမှာတိဆောက်ဖို့လို့ဆိုခဲ့ဦးတော်တော်ကဲခွက်တယ်ဆိုရင်နောက်ပိုင်းမှာသူတို့ကဇာလုပ်ပါလေဆိုပြီး NGO ဝန်ထမ်းမဟုတ်ပါခါရကမာယာကတို့ကဝန်ထမ်းများကိုထားဖို့တော့အစားအုပ်ဆောက်ဆော်ဖိုက်ပါတယ်ဦးတော်တော်ကိုလူကြီးပြီးမှတာလျောင်းဆောက်ပါ
ဆိုကလေးအင်းဤတည်းဒီလိုကယူကြည့်ပြီးဘောပြီးဘောဆိုပြီးမပြီးပါသိန်းစေးထရီမရနေရာဒီမှာအဆောက်အဦဒီအခိုင်မှာတိဆောက်ထပြဖိုက်တဲ့တော့နေနေရာဒီကိုပရင်လို့မပြိနိုင်ပြဲဆိုရဲစာတစုံကိုပရင်ရဆိုရာက2014ခုနိုင်မှာမူလလေပိုင်ရှင်ဒီဘောက်ကိုစာထုတ်ခရဲလို့လည်းသိရပါတယ်မရနေရာမပြိနိုင်ကလေးယောဂရိဖေသာပြီးစီရှင်ရဲလို့လည်းလေပိုင်ရှင်ဒီကပြောပါတယ်အစိုးရကပြင်ပြီးချောင်းတကားတော့ကဘူးပိုင်တောင်းခံရမယ်ပြင်းစင်းထားရင်အသိခံထားရတယ်ဒီသမားဒီအတော့လေမေကိုမပြီးသိတရားနိုင်ငံကြီးကိုကျွန်တော်ကိုဒီကာလာပေါက်ကြီးထားမနေတော့ပြီးကြတော့ကျွန်တော်ကိုကျင်နေပါလေမောင်ငယ်ရာယကယုံဒီဆောက်တော့စင်နေတယ်ဒီကကျွန်တော်နေမိသေးပါယုံအောက်ကရာယယုံအောက်ကတိုက်တန်ဒီဆောက်တော့စတဲ့အောင်းတော့ကျွန်တော်ဖားနေမိသေးပါမခလဲကဒါမှ list ပါလားပဲကျွန်တော်မှာဆုံးချုပ်နေလေမေကြီးကိုပြန်လို့ယူချင်းငွေအခုလက်ရှိပေါင်းစည်းယူချင်းငွေတဲ့မနေ့ညပယ်ရနိုင်ဖို့ဆိုပြီးကျွန်တော်လို့ရှာတာအားကြီးနင်းဟာဆိုတော့ကျွန်တော်လေးသဘောမတူပါရခိုင်ပြည်နယ်ဝန်ကြီးချုပ်ကရခိုင်ပြည်သူတို့အနေနဲ့အယွန်အစရာဆဆကနိုင်နာနင်ခါရသမားတွေကိုအကျိုးပြန်လို့ခင်စားနိုင်စီဖို့တော့အတဲနိုင်ဆုံးဆောင်တော့ပြနေရလို့ဇူလိုင်လ22ရက်နေ့ကပြုလုပ်ခရယ်ပြည်နယ်အစရာဖွေဤရတရာစီမံကိန်းရှင်းလင်းပွဲမှာပြောဆိုထားပါတယ်မောင်မမနေကရီမိုလာဟာရီရီကပေါတရာကျော်မှာတွန်တင်ဟာရီရီစူဒီကိုမူကာလာမကုခွန်စုထုတ်ဖို့အရိတကြီးလိုအနေနဲ့လို့ဒေသခံတွေကပြောကားဟားပါတယ်။ရခိုင်ပြည်နယ်မွန်ဘရမ်မြို့နယ်မှာဇူလိုင်လပထမဘက်ကရီကရီခါရီပရိုက်စင်ဂရောင်းရီဂင်ပေါင်တရာကျော်နဲ့ရီဒွန်ပေါင်ကိုဒွန်နိုင်မလုတ်ပြစီလခါရီလိုဒေသခံတွေကပြောပါတယ်။ဒေရီဂန်တီနဲ့ရီဒွန်ထက်မှာတွန်တင်ခါရီရီဆိုဒီကိုမိုးဒွန်ကာလာထက်မှာရီဇုတ်စာတီနဲ့စုထုတ်နိုင်မှာလားယောင်ရီဂန်တီထေမှာမူရီသိုလောင်နိုင်ဖို့ဆော့ဖရိုက်တေးလို့ဒေတာခင်တို့ကပြောပါရယ်လာရှိမှာကျေလာဒေတာဖွင့်ဖလိုတိုတာရီဦးစီးဌာနကရီဆိုဆာတင်းနဲ့စုတ်ထုတ်နေကလေးရီဆိုဆာအလုံးရီနေပါရီတော့မိုဒွန်ထေမှာရီဂန်ပေါင်း30လောက်ကိုရာစုတ်ထုတ်နိုင်ဖို့လို့လေဒေတာခင်တို့ကခင်မဲနေခဲ့ပါရယ်အဆိုရာအနေနဲ့ရီဆိုဆာအွန်အားအမြဂရီနဲ့မစုတ်ထုတ်နိုင်ဆိုကေယောင်ရီဂန်တီထေမှာရီမစူးဆောင်နိုင်ပဲလာဖို့နေရာဒီမှာသောက်သုံးရီအခါခေရှိလာနိုင်ရေလို့လေဒေတာခင်တို့ကစိုးရိမ်နေပါရယ်လာရှိမှာလဲရီဂန်ဒီနိုင်မရုတ်ပြားစီလခါရရဲကြည်တော်ဒီမှာတောက်သုံးရီအခါခေဖရိုက်ပေါ်နေရလို့သိရပါဗျ။မွန်ဘရမ်မြို့နယ်မှာဇူလိုင်လပထမဘက်ကရီကရီခါရီဖရိုက်စင်ဂရောင်းကြည်တော်ပေါင်း၄၀ကျော်လောက်ရီနိုင်မရုတ်ပြားစီလခါရရဲလို့စရွန်တီအရာသိရပါဗျ။မစ်ဆီနေဝါဆိုင်တဲ့2006ခါပိုင်ပြည့်တော့အလားမဲအယောင်၂၀ကိုရီရှေလိုက်ပဲဖိုက်ပါဲ။ဇူလိုင်လ၂၅ရက်နေ့မိုးထားစင်နာရီမှာစိုက်တွေမျိုးကခိုင်တစုံခဲမမှာအခုပိုင်ရီရှေလိုက်ဆော့ဖိုက်ပါဗျ။အခုပိုင်းရီရှေဆော်မှာတမဲရီရှွန်တီနဲ့ကိုင်းကြီးတွေရခိုင်သမားရှေအယောက်20ကိုဇဂါတွန်ရီရှေလိုက်ဆော်ဖရိုက်ဒေးလို့ Miss Universe Site တွေ Organization ကပြောပါရယ်ကျွန်တော်တို့ဆေးကောင်းတဲ့ဘောစာကြီးတွေကဘောစာကြီးရဲ့အစီအစဉ်ကိုကဲကောင်းလာပါလို့ဆေးကောင်းစားတဲ့ဆန်ဆန်ကလာတာလည်းကျွန်တော်ဆေးကောင်းမှုကတော့ဘာမဲမဲတော့ရှိနေတဲ့အနေနဲ့ဆော်ဖို့ Virus ရဲ့တာဝန်ကအစီမေးတဲ့ဘောကတည်းကစာတော့အရွယ်တော့ကျွန်တော်စာအုပ်စာကြီးပြန်ပြီးနေလာတော့ကျွန်တော်ဆိုရင်လည်းအဲ့ဒီကြောင့်ဒီနေရာတွေတော့လူတွေကြည့်ကြတော့နေရာတွေကဒီလောက်ကျေးဇူးတင်ပါတယ်ဒီမှာလည်းဒါရိုက်တဲ့မိုင်းတဲ့ကျန်တဲ့ဒါရိုက်တာကိုဒီလက်ဆက်ဆက်ပြီးကျွန်တော်တို့ basic line ရရောက်စီရတယ်ဘရိုက်တာလေးဆောင်တော့အခုမြို့နယ်ကိုစားပရူရီရှေထားရီမစ်အယောက်20ထေကမှာရခိုင်ပြည်နယ်ကိုစားပရူမစ်တယောက်ကိုအဂိုလာနှရာနေစိုက်တွေမျိုးဦးတမခဲမမှာပြုလုပ်ဖို့မစ်ယူနီဘာစိုက်တွေ2006 crowd prime way မှာရီရှေလာဖို့ဆိုလေးဖိုက်ပါရယ်ရခိုင်ကုံစားရခိုင်ကုံဆောင်တယောက်ဖိုက်ဖို့တော့မစ်ယူနီဘာစတယောက်ဖိုက်ဖို့တော့ရီရဲချန်နယ်ဝင်ပိုင်ဆောင်ပါကိုစောကိုရောမင်းရဲ့ confidence ရှိအောင်မိပါရေပြီးတော့ဒီရခိုင်ကုံဆောင်တယောက်ဖိုက်ဖို့အများကြီး close ဖို့ဒီလူတည်ပါရေဒီရခိုင်မိဖမွေးဖလာရဲ့ဖက်ဒီတော့လည်းရခိုင်မိဖတော့သူတို့ကအကောင်းဆုံးကိုလှုပ်ဆောင်မှာအမှန်အောင်လှုပ်ပါအဲ့လိုသူတို့က supportive ဖိုက်ပါရေဟုတ်ပါတယ်ဆိုဇာဆိုပထမဒုတိယဆိုပြီးတမဲရှာတော့မရှိပါအကောင်းဆုံးလှုပ်လာဖို့ဆိုပြီးရှာတစ်ခုပေါ်မှာမူတည်ပြီး close လာပါဘို့ပထမအဆုံးကျေးဇူးတော်ရှင်ဆိုတာဒီပွေးကိုပလုပ်ပြီးကိုကျော်မိုးတို့ကိုပထမအဆုံးကျေးဇူးတော်ရှင်ပါရေကိုကျော်မိုးတို့မရှိဘဲနဲ့ဒီပွေးဆောင် time လာနိုင်ဖို့မထောပါဦးဇူးဆောင်မူလေးကောင်းပါရေဒီကြောင့်နည်းပထမအဆုံးကိုကျော်မိုးတို့ကျေးဇူးတော်ရှင်ပါရေပင်ဖို့ပြီးမိဖတိကိုလေးကျေးဇူးတော်ပါရေဒီမော်ရာရှိမယ်ညီမရှိဒီအလုံးကိုကျေးဇူးတော်ပါဆိုပြီးမြေမပိုင်ရှိဆိုင်ခေါင်းနဲ့အပီစကားပြောရတဲ့တော့ပါတရားဝင်တာပြီးပြထားပါမယ်Miss Universe site 2006 crowd prime way တော့ပွေကရီလာမက်တီကိုစားလို့ရောင်းချနေပြ Friday လို့လေးသိရပါတယ် site မှာကဒဲမတ်စကူကြောင့်ဒီ Rishi တည်တဲ့ Hamburg Pro တော့ပင်နေအစူရာရဲ့အထောက်ပံ့တဲ့အများကြီးလိုရဲ့တည်လို့သိရှိရပါတယ် site မှာ Brickery Night ကဒဲမတ်စကူကြောင့်ပေါင်းတစ်ကျော်ဖွန်လိုက်သွန်ကရခကလေးငွေကရီအထောက်ပံ့နဲ့သွန်ထောက်ကူ PCD အခါအခေတီကြောင့်ကျောင်းအများစုရဲနာခါရရေလို့စိုက်တွေမျိုးလင်ဆိုင်ရဲကွာကဓမ္မစကရာဖုန်ကြီးကျောင်းမှာဖွင့်လိုက်ထားရဲဓမ္မစကူကျောင်းတာဝန်ရှိသူကပြောပါရယ်ပြည်နေရလေးတော့အပိုင်မျိုးလုပ်ပြီးတောင်းရလို့တော့ထုံပါရယ်ဇဘလူဆိုကြီးအူကကိုတူကိုတာဖိုင်နေပါရယ်ကျွန်တော်ကကြိုက်ရင်ဘုံငွေကကောင်းရေးပြီးပါရယ်အထောက်ပံ့တစ်ခုလည်းမရှိမနဲ့ကိုတူကိုရှင်ပြီးကလုံးရရစုခါပါလေအထောက်ပံ့ရကတော့ကျွန်တော်တို့ကိုလို့အဆွန်ပေးပါဘူး
အပိုင်မျိုးကိုရိုးအေ့အပွေးဝတရားအနေနဲ့ပရော်ရှင်စကားအပိုင်မျိုးတည်တဲ့နေဆိုပါမနိုင်နောက်လေးတော့အများကြီးတည်တဲ့အောင်အထွေတည်တဲ့အောင်ပါမနိုင်တည်တဲ့ဈေးချုံပါရီဒီနိုင်ထဲမှာစိုက်တွင်မှာဒီပိုင်မျိုးဓမ္မစကူးကျောင်း၅ကျောင်းလောက်တာရှိပြီးကြောင်းမှာလွဲတဲ့သွန်ထောက်ကူစာအုပ်တွေကိုစရာတော့အချွန်စင်တာဒီကာကဖောက်ပန်ပြီးထားဆိုဖိုက်တယ်လို့လေးသိရပါတယ်ဒီကြောင့်ဒီကအရှိတီအစီအလိမ်မှ
Shitigo, like my in jail, Bogdai Tarado, Zabar Failali, Bogdaba Tasuzo, Zashondi, Yosho Shitigabo, as a creek and ammo. Now to go to Shima, Kigona Rishima. Anu Nali on Lobo, Nali on Lobali, the Dona Ito, like my own in jail, Bogdaba, and neither out the yell. You boys will be it. We may be it, you do a dog. A general, you know, Kilometas over.ဒီကြောင့်ကိုအပဲဆိုင်တနုံငွေနေတရာရာသွန်ကရာပရာသပိစောဖရိုက်ဘရီဂေပထမဒဲန်ကနေငေါ်ဒဲန်အထိအရှိတီကိုလာခန့်သွန်ကရာပိနေရလို့လေးသိရပါတယ်ကျွန်တော်အကြပထမဒဲန်ခဲ့ပါတယ်ပထမဒဲန်မှာဒီဘုဒ္ဓဝံဒီဟောအဆာဆက်ပြီးတော့ရေတတန်းဤလိုအဘတတန်းဤအသိဉာဏ်နဲ့လိုရအသောအားလေးတောင်းလို့ပါဒီဟာလည်းငါးငါးစင်နေပဲတော့ကပါဒီဖရာဖိုက်တော်မွန်ဖရာမှုဖွက်လာနေရတဲ့ကဒီပေါ်ကဖရာမှုဖွက်နိုင်ပြီပါပထမအခါဒီအရှိတီဆိုဆွမ်းခံဖုံးပြီးတံခါးလေးဆွမ်းခံရဲ့အရှိတီဆိုမလိမ်ပါဘောမလိမ်ပါဖုံးပြီးတံခါးလေးရှိကလေးဖန်နေပိုင်းနေရှိတာပိုက်တယ်ဆွမ်းခံလာအေကူအကြခါကျွန်တော်လာတူးခုစီရှိပါအဲဒီကုန်းတော့မှစာတော်ဒီဖုံးပြီးတံခါးဟန်ဒီဆွမ်းခံတော့ကိုရင်လေးဆိုကေဖဲကိုရင်လာကိုရင်လာဆိုကေဖန်နေပိုက်စီဒီလောလင်းတင်ပြီးဆိုဒီမှဖူးပါအပြီးတောင်မှဆိုဖုံးပြီးတံခါးနဲ့ကြောက်ဝောင်ဆိုလေဥမာထီခိုးစကားထီခေါင်းကပေါ်နေထီခိုးစီလေးသိတယ်မရှိတူရပါအပြင်မှာအပြင်နဲ့ကြောက်ဝံဆိုရယ်တယောက်တည်းရောကြောင့်အမေဖန်လာမသိခဲ့အမေဖန်စီဆိုစီအဖာဖန်စီစီဝံဘူးပါအေကူကကြာကျွန်တော်ဓမ္မစုမှာမဝါပေါ့ကြောက်မဝါကနေပြီးသားဖန်မစီရဆိုရယ်စီကန်ရတီပါဆိုတာအရှိတီလိမ္မာကောင်းရှိတဲ့တူရပါဒီကြောက်မှာကြောင်တာဖို့စေဝံစရရဲ့အရှိတီအနေနဲ့မိန်ဖာအုတ်ထိန်စုတီကိုခေါ်ပြီးခဲ့ကြောက်မှာလာလို့ရှောက်ထားနိုင်ပါတယ်အေးပဲနရိစရာတတော်ဌာနကထုံလောပြီးလိုက်တဲ့ရခိုင်အစီအစဉ်အင်မာပေါ်ပြီးဆုံးလာပါဗျဒီစီဇန်ကိုအပဲစင်တလုံးမင်းနီမူထားခမိုင်းနိုင်စင်ကမင်းနဲ့ညသာ9နိုင်လေးစင်ကမင်းမှာပုံမွေထုံတော်ပြနေပါတယ်။စောင့်မြောက်ကိရှုအပိခခဲ့တဲ့မိဖပြေသူညင်ကိုမနမတီကိုကျေးဇူးအများကြီးတောင်းရှိပါရဲ့။နောက်ပဲအပဲရှိမှာပြန်လို့ဆုံတည်ခဲ့ပါမယ်။